ရန်ကုန်တိုင်းတကုံစိတ်ကဲမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်အောင်နာရေးဖွဲ့တွေဦးဆောင်ပြီးမတ်လ28ရက်နေ့မှာတကုံစိတ်ကဲမြို့နယ်ကတောင်ကူလေသမားတွေအများစုနေထိုင်တဲ့88 88 90နဲ့91စတဲ့ရပ်ကွက်တွေကိုတွားရောက်ပြီးမဲဆွဲစည်းရုံးမှုတွေပြုလုပ်ခဲ့ပါတယ်ကိုတော့လည်းအမချစ်ပြီးတော့ပေါ်သွားတယ်အဖွဲ့ချုပ်အောင်နိုင်ရေးအဖွဲ့ဝင်တွေဟာလက်သမားတွေရဲ့နေအိမ်ရှိကိုအခုလိုအိမ်နံရာရောက်သွားရောက်ပြီးမဲဆွယ်စည်းရုံးမှုတွေပြုလုပ်ခဲ့ကြတာပါအောင်ရတာလေအောင်နိုင်ရေးအဖွဲ့ဝင်တွေကလေသမားတွေအနေနဲ့ကိုကြိုက်တဲ့ပါတီကိုမဲပေးနိုင်ပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုမဲပေးခဲ့မယ်ဆိုရင်ကျယ်နဲ့ခေါရောင်းသစိပ်ပါတဲ့အဖွဲ့ချုပ်အမှတ်သားကိုသာမဲပေးဖို့ပညာပေးလှုပ်ဆောင်ခဲ့ကြပြီးမဲပြနမူနာတွေလိုက်လံဝင်ခဲ့ကြပါတယ်။ဆက်လို့ရှိလို့ရှိရင်မှားမှာဆိုလို့ဘာလို့ဆိုတော့မှားမှာကျလို့ခေါရောင်းကျတော့ခမောက်ပဲသိရလေကြောင်ခန်းသိဟုတ်ကဲ့အမှောရမို့ခေါရောင်းဖြစ်ပါတော့ခေါရောင်းဖြစ်တော့အဲ့ဒါကြောင့်မလို့အခုကွေးထဲမှာစိတ်ပြီးတော့ကျွန်တော်တို့အနေနဲ့လိုက်လို့ပြီးတော့ပြောပြဟုတ်ဟုတ်ကဲ့ကျေးဇူးပါပဲအန်ဒီရဲ့ချစ်ပေးပါလို့เนาะအဲ့လိုမျိုးဥစားဖြစ်တယ်။ဒါပေမဲ့ညီမလေးတို့အနေနဲ့ကတော့ကြိုက်တဲ့ထဲကိုကြိုက်နှစ်သက်အောင်ထလို့ရပါတယ်။အဲ့ဒီကရှင်းပြတော့တော်ဆန်းစုကြည့်။အဲဘာဆိုတော့တော်ငန်းကြီးကခမခမောက်ဆိုတာပဲသိကြတယ်လေ။ခမောက်ကအဲ့ဒါကြောင့်ညီမလေးတို့ကခေါတောင်းဆိုတာကိုလိုက်ပြီးတော့ဥစားဖြစ်တယ်။ချစ်ပေးမှချစ်ရမှာ။ဒီအဲ့လိုရှင်းပြတဲ့ချစ်ပေးတာလေးမှာဆက်ရမှာ။တကုံစိတ်ကဲမျိုးနဲ့အတွင်းကလယ်သမားအများစုကတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုပဲအားပေးထောက်ခံနေကြပါတယ်။နော်။အေးအဲ့ဘက်ကတော့အကုန်ပါတယ်ခလေးတွေပါထည့်ပါ။တော့ကိုရောက်စားပြရနော်အေးဆိုရင်တော့အေးဖေးပြောစရာမရှိပါဘူးဗျာလေသမားတွေကိုလိုက်ပြီးတော့စင်းပြီးတော့ပေးနေတာဟုတ်ကဲ့နော်လေလာမယ့်ရွက်ပွဲမှာဘယ်ပါတီကိုမဲပေးပြင်မှာခင်ဗျာအာဒေါ်စုပါတီကိုမဲပေးမှာပေါ့ငါတို့ကမဲဆက်စင်းရုံစင်းတာတော့လူဘရချရချလေးတွေနဲ့ပေါ့နော်နားကောက်လောက်ချီပြီးစင်းပြီးတာတော့များသောအားဖြင့်တော့ကိုဘက်ကတော့အားပေးကြတာများပါတယ်မကြခင်ချင်းပါတော့မဲ့ဂျာဖြတ်ရွေးကောက်ပွဲမှာတကုံစိတ်ကမ်းမျိုးနဲ့မဲဆန္ဒနဲ့အတွင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်မှဒေါက်တာဦးမျိုးအောင်ကပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းအနေနဲ့ဝင်ရောက်ရှင်ပြရွေးခန်းမှာဖြစ်ပါတယ်ခင်ဗျာ